nasib cebok tu suai songong kunyi lobe lai le tok bin long a ba she kui tai cha tui si ra ka ye ho su ye song tui ye zen no hu ye ni pyo shwe ma me ba jong pa na shwe tin ti lwa ta su ba lie Xiang ni de zhen me ro gong yi xie bo ne yi du ni du le zui a nie bo lui xi gu zhe do a jia me qin me lu wen a kai a ma le zui zhen e nia nia ji le lu du ye mie da yi zhen xi le nie bo mia zhe de le song me dai ti a zhe si de na xi xie bo zhe su wai a song gong du ni lu bei lai le to bei na long a wa xi ဒီကလေးရာသီတော့ဆိုရင် Starless Sky မှာသမီးလေးပြင်မှုတရာတာပြိတ္တတွေအရန်အားပေးပြီးတော့ခြေပန်းစားဆုံးဟုတ်တယ်အရန်ကြိုက်ကြတာအများကြီးရခဲ့သမီးလေးတော့ဆိုရင်ဟုတ်တယ်ဒိုင်းနေပေးတဲ့ Star လေးတွေဆိုရင်သူအများကြီးပဲရတာနော်ဟုတ်ပါတယ်ခုနကတပွေးတပိုင်ကြီးသူ့ဘာသူတော့မနိုင်ဘူးနော်ဟုတ်တယ်အဲအကြောင်းမို့လဲဟိုရုပ်ကမြင်မှုမယ်ကျွန်တော်နားမှာပြင်မှုတရာပြင်မှုတရာကြားဘူးနဲ့ဒါနဲ့ကြားဘူးနေတာတေချာကြည့်ပါအောင်မရုပ်လေးအပြင်မှာရမ်းတော်ပါတယ်သမီးလေးဒီနေ့အစီအစဉ်မှာလည်းဂုံပြူတီဆိုသွားတာလည်းအရန်ကောင်းပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီနေ့